အခုအိမ်မှာမီးပြတ်နေရဆိုရင်ဒီဗီဒီယိုဆောင်းအောင်ကြည့်သွားပါဒီဗီဒီယိုကတက်တော့ပါပဲဘာမီးဘာစီမမလို့ပဲနဲ့ဟင်းတစ်ခွက်လောက်စားကြမယ်ကဲမုတ်ဖက်လေးကိုယူတရားတုတ်စားပါမယ်ရှင်ပဲသီးလေးတွေတမြန်သီးလေးတွေချက်တော်လေးတွေကိုလှီးထားပါတယ်မုတ်ဖက်တွေကိုမသုံးခင်မှာလေရေနွေးဆူဆူလေးလောင်းချပြီးတော့ရေစစ်ထားပေးပါအဲ့ဒါမှစိတ်ချလက်ချစားသုံးနိုင်တာပေါ့နော်ငါတစ်တာတကူကိုဖောက်ပြီးတော့ထည့်လိုက်တယ်ပြီးရင်ခုနကပြင်ဆင်ထားတဲ့ပေါင်ပစ္စည်းလေးတွေကိုအကုန်လုံးကိုထည့်လိုက်တယ်တမြန်သီးကချိန်စားပြီးထည့်ပါငရုတ်သီးမုတ်ထည့်တယ်ငံပြားရီထည့်တယ်ကိုကတော့ကပိုင်းနှစ်ချမ်းကွဲဝိုင်းတော့နန်းနန်းမင်းရှိတဲ့ရက်မှာပဲနေမှာပါအဲ့တော့နန်းနန်းမင်းထည့်ပြီးတော့ကောင်းကောင်းလေးနေထားပေးလိုက်ပါမယ်ရတာအပေါ့ငံကိုကိုကြိုက်တယ်လို့ပြင်ဆင်လို့ရတယ်ပြီးရင်ကျုပ်ပြုတ်လေးထည့်လိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင်တော့အချိန်တူတူအတွင်းမှာဘာမှလည်းအလုံးရှုပ်ပဲနဲ့ညစာတစ်ခွက်ရပါပြီအဲ့လိုလေးလှုပ်ရှားကြည့်ပါနော်စားလို့လည်းကောင်းပါတယ်ဒါက Thai style ဆိုတော့တစ်မျိုးလေးလဲဆန်းတာပေါ့နော်လှုပ်ရှားကြည့်ကြပါနော်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲတတာ